မင်္ဂလာပါခင်ဗျာအော်တိုမိုတစ်အွန်လိုင်းထွေနေမှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူရာဖြစ်မြဝေပေးချင်တာကတော့မော်တော်ကားရဲ့အင်ဂျင်နီမှာအသုံးပြုတဲ့အင်ဂျင်ဝိုင်းဂရိတ်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူရာဖြစ်မြဝေပေးချင်တာပဲဖြစ်ပါတယ်မော်တော်ကားရဲ့အင်ဂျင်မှာတတ်မှတ်ထားတဲ့အင်ဂျင်ဝိုင်းဂရိတ်တွေတတ်မှတ်ထားတဲ့အင
ဒီအင်ဂျင်မှာဆိုရင်တော့အင်ဂျင်ဝိုင်းမျိုးစားကိုလည်းရေးမထားပါဘူးတတ်မှတ်ထားတဲ့ဂရိတ်လည်းမရှိပါဘူးအဲ့ဒီခါမှာဆိုလို့ရှိရင်တော့အသုံးပြုထားတဲ့ကီလိုလိုက်နေရာဒေသလိုက်မိတ်ဆွေတို့အဆင်ပြေသလိုထည့်လို့ရပါတယ်ဒါပေမဲ့အင်ဂျင်ဝိုင်းဖုံးမှာတတ်မှတ်ထားတဲ့အင်ဂျင်ဝိုင်းကိုရေးထားတယ်ဆိုရင်တော့တတ်မှတ်ချက်အတိုင်းအင်ဂျင်ဝိုင်းကိုအသုံးပြုပေးတင်တာပဲဖြစ်
ဒီအင်ဂျင်ဝိုင်းကိုရေးထားတာပဲဖြစ်ပါတယ်အဲ့ဒီအင်ဂျင်ဝိုင်းမျိုးစားကိုသာအသုံးပြုတင်တာပဲဖြစ်ပါတယ် ဒီအင်ဂျင်ဝိုင်းဖုံးမှာဆိုလို့ရှိရင်တော့ဒက်စ်အော့ဖ်လို့ရေးထားတာပဲဖြစ်ပါတယ်အစီအီး 0W20ကိုအသုံးပြုသင့်တာပဲဖြစ်ပါတယ်အင်ဂျင်ကလည်းထုံထုံကြီးဖြစ်သွားနိုင်ပါတယ်ဒီအင်ဂျင်မျိုးစားဆိုရင်တော့0W20ကိုအသုံးပြုသင့်တာပဲဖြစ်ပါတယ်အင်ဂျင်ဝိုင်းအမျိုးစားကလည်းဒက်စ်အော့ဖ်ပဲဖြစ်ပါတယ်ဒီအင်ဂျင်မျိုးစားကတော့အင်ဂျင်ဝိုင်းဖုံးမှာအင်ဂျင်ဝိုင်းမျိုးစားကိုလည်းရေးထားပါတယ် ကီလိုမီတာများနေလို့10020ကိုအသုံးပြုမယ်ဒါမှမဟုတ်ရာသီဥတုကအရန်အင်းနေလို့0W20ကိုအသုံးပြုမယ်အဲ့လိုပုံစံမျိုးလုံးလို့မရပါဘူးသတ်မှတ်ထားတဲ့အင်ဂျင်ဝိုင်းဂရိတ်တိုင်းကိုထည့်ပေးတင်တာပဲဖြစ်ပါတယ်ဒီချက်တွေကိုတော့တေချာယူဆိုင်ပေးတင်တာပဲဖြစ်ပါတယ်ဒီအင်ဂျင်ဆိုရင်တော့အင်ဂျင်ဝိုင်းဖုံးမှာအင်ဂျင်ဝိုင်းလို့ရေးထားပါတယ်အင်ဂျင်ဝိုင်းဂရိတ်ကိုရောမေးထားပါဦးအင်ဂျင်
market store ကို အသုံး ပြု ပေး တင် တာ ပဲ ဖြစ် ပါ တယ် ဤနေရာ မှာ က တော့ recommended လို့ ရေး ထား တာ ပဲ ဖြစ် ပါ တယ် car store ဆိုတဲ့ engine မျိုးစား ကို ဒီ engine မှာ အသုံး ပြု ပေး တင် တယ် လို့ ရေး ထား တာ ပဲ ဖြစ် ပါ တယ် ဒီလို ပုံစံ မျိုးစား ပုံစံ လေး ပြထား တာ က တော့ owner manual ကို ဖတ်ရှု လေ့လာ တင် တယ် လို့ ရေး ထား တာ ပဲ ဖြစ် ပါ တယ် owner manual ထဲ မှာ က တော့ ဒီ engine နဲ့ ကိုက်ညီ တဲ့ engine မျိုးစား တွေ အသုံး ပြု ရမယ့် engine wire grade တွေ ဘယ် အချိန် မှာ ဘယ် engine wire grade ကို အသုံး ပြု ရမလဲ Penalita Tiamle Surago, Ona Manuelema, Atija Yitarabe, Pipare, Tinji Musago, Natonsego, don't you be a mabe, Pipare, Injewai Musago, Yitarama to Yabau, Tajamo, Injewai Musabe, Fietelu Yavare, Tabime, Natonse, Injewai Guda, don't you be the Nabe, Pipare, Tinjewai Homa, Yitare Bonsa, Yasuino, SCE, Fighter Blue Tadigo, don't you be the Nabe, Pipare, Sao Bonali Bara Chidedra, Ona Manuel Gule, Pesu Lila Tenabe Pibare, Tromia Kari Magaro, Ona Manuel Gale, Shabu, Dratoli, Kakevare, Tajamu in your Poma, Yit Hare Tango, Tevi Denabe Pibare, T in your Poma Solution, or Tagaro, Injun Wine Lupia Tarabe Pibare, Recommended Ninegaro, Masidi Bay Wango, Tevi Denabe Pibare, T in your Poma, Yit Hare Bonsa Yasuino, ငါ20ကိုအသုံးပြုပေးတင်တာပဲဖြစ်ပါတယ်အင်ဂျင်ဝိုင်မျိုးစားကတော့မရေးထားပါဘူးဒီအင်ဂျင်မှာဆိုရင်တော့အင်ဂျင်ဝိုင်ဂရိတ်ကတော့0W20ကိုအသုံးပြုပေးတင်တာပဲဖြစ်ပါတယ်အင်ဂျင်ဝိုင်မျိုးစားကိုတော့မရေးထားပါဘူးအင်ဂျင်နဲ့ကိုက်ညီတဲ့တတ်မှတ်ထားတဲ့အင်ဂျင်ဝိုင်မျိုးစားကိုမထည့်တဲ့အခါမှာအင်ဂျင်တန်ကျန်းတဲ့ပြဿနာတွေအင်ဂျင်အစွဲယုံကျတဲ့ပြဿနာတွေကိုကြုံတွေ့ရမှ
Kama, the Sedonzega, 0020 Ter, Bovido, Piedabe, Piabare, Eri Kama, Injanga, Injuan Liverpool, Drap, Bovido, Jungarabe, Piabare, Tajamo, Injay, Toblo, Corre, Jungale, Jadome, Sile, Pusazi, Mabe, Piabare, Narichagaro, Injuan Jabde, Piatanari Gule, Jundria Mabe, Piabare, Tamatare, Injuan, Tamatare, Injuan Grigo, Domabude, Kama, Injuan Jabde, Piatanari Gule, Jundri Nainabe, Piabare, နံပါတ်၄ချက်ကတော့မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲစီစားများတဲ့ပြဿနာတွေကိုလည်းကြုံတွေ့ရမှာပဲဖြစ်ပါတယ်။ခါလေးကြရင်ဟွန်ဒါတွေမှာ 0-20 ထဲရတဲ့အင်ဂျင်တွေရှိပါတယ်။အဲ့ဒီအင်ဂျင်မျိုးအစားမှာ 9000 တွေ 10000 တွေတချို့ကတော့ 10000 40000 တွေထည့်ကြပါတယ်။အဲ့ဒီအခါမှာကားက
ပါကြောင့်လဲဆိုတော့နောက်ပိုင်းနီးပညာမြင့်လာတဲ့အခါမှာ အဲ့ဒီအခါမှာ
ဒီနေရာကတော့လိုးဆိုတဲ့နေရာပဲဖြစ်ပါတယ်ဒီနေရာကတော့ဟိုက်ဆိုတဲ့နေရာပဲဖြစ်ပါတယ်ဒီနေရာကတော့မက်ဆီမန်ဆိုတဲ့နေရာပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာပါတယ်ဂိတ်တန်ပုံစံပဲဖြစ်ပါတယ်မက်ဆီမန်ထီကတော့အင်ဂျင်ဝိုင်ထည့်လို့ရပါတယ်ဒီထက်တော့ကျော်လို့မရပါဘူးဒီလေဘက်ထက်ကျော်သွားတဲ့အခါမှာအင်ဂျင်ဝိုင်များပြီးတော့အင်ဂျင်ကပူပြီးတော့ယုံရတာပဲဖြစ်ပါတယ်အင
ဒီနေ့နဲ့ဆက်ကြမှာအင်ဂျင်ဝိုင်ကရှိနေတယ်ဆိုရင်ပြဿနာမရှိပါဘူးဒီအမှတ်ကတော့လို့ဆိုတဲ့အမှတ်ပဲဖြစ်ပါတယ်ဒီအမှတ်ကတော့ဟိုက်ဆိုတဲ့အမှတ်ပဲဖြစ်ပါတယ်ပုံမှန်ကတော့ဟိုက်ဆိုတဲ့အမှတ်ထီကိုအင်ဂျင်ဝိုင်ကိုထည့်ပြရမှာပဲဖြစ်ပါတယ်လို့ဆိုတဲ့အမှတ်ကိုတော့ကြာလို့မရပါဘူးဒါဆိုတော့အင်ဂျင်ဝိုင်ကနည်းနေတာပဲဖြစ်ပါတယ်ဥမာအနေနဲ့ဒ
engine wine go, lele bia mabe pibare, tagaro in your wine gate dango, tobi sisi like de akama, triade chini bomu di video, you don't the nature de web pibare, in your wine up, puni de akama, the lauti yawni de, in your akama, lauti yawni de, daga de nama shivau, the laube solution, no, in your wine bomanaga, neni bare, di chini solution, no, da akazo nitabe pibare, di chini so no, engine wine go, lele bidene nitabe pibare, ချွေရဲ့ engine မျိုးစားတွေကတော့ kilo 9000 ထိပေးပါတယ် ချွေရဲ့ engine မျိုးစားကတော့ kilo 4000 ပေးပါတယ် ချွေရဲ့ engine မျိုးစားကတော့ kilo 9000 8000 ချွေရဲ့ engine တွေက kilo 1000 လောက်ထိပေးပါတယ် မိတ်ဆွေတို့အနေနဲ့ engine ကိုပုံမှန် လဲလှယ်ပေးတင်တာပဲဖြစ်ပါတယ် engine မျိုးစားလိုက် engine လဲတဲ့ kilo ကတော့အနည်းငယ်ကွာချားနိုင်ပါတယ် ဒါပေမဲ့ engine ကိုတော့ပုံမှန်စစ်ဆေး လဲလှယ်ပေးတင်တာပဲဖြစ်ပါတယ် engine မလဲတဲ့အခါမှာ နံပါတ် 1 engine သန်းစုညံခြင်း engine သန်းစုညံတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲ ဖြစ်ပါတယ်နံပါတ်2အင်ဂျင်ဆွမ်းဆောင်ရေးကြခြင်းအင်ဂျင်ကလည်းအဆွဲယုံနေကြပြီးတော့အင်ဂျင်ရဲ့ဆွမ်းဆောင်ရေးကိုလည်းကြာဆင်းနိုင်တာပဲဖြစ်ပါတယ်နံပါတ် 3အင်ဂျင်ပါဝါကြခြင်းဒါကတော့နံပါတ် 2အချက်နဲ့တူညီတာပဲဖြစ်ပါတယ်အင်ဂျင်ပါဝါကိုလည်းဆုံးရှုံးစေတာပဲဖြစ်ပါတယ်နံပါတ် 4အင်ဂျင်အစိပ်ပိုင်းများပုံစားပျက်စီးခြင်းအင်ဂျင်ဝိုင်းကမဲတူးနေတဲ့အခါမှာအင်ဂျင
ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါကတော့အင်ဂျင်ဝိုင်းကိုပုံမှုပျက်စီးစေတာပဲဖြစ်ပါတယ်။အင်ဂျင်ကိုပြန်ကန်ရတဲ့အခြေအနေအထိကိုဖြစ်နိုင်တာပဲဖြစ်ပါတယ်။နံပါတ်6အင်ဂျင်ဘူလွန်ခဲ့ခြင်းဒီပြဿနာကလည်းအင်ဂျင်ဝိုင်းမလဲတဲ့အခါမှာအင်ဂျင်ဝိုင်းကလည်းပတ်နေတဲ့အစိပ်ပိုင်းကြားကိုကောင်းကောင်းရောင်းနေမှာမဟုတ်ပါဘူး။အဲ့ဒီအခါမှာ အင်ဂျင်ဘူလွန်ခဲ့တဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါကတော့အင်ဂျင်ဝိုင်းကိုပုံမှန်မလဲတဲ့အခါမှာကြုံတွေ့ရတဲ့ပြစ်ချက်တွေပဲဖြစ်ပါတယ်။ချုံငုံပြီးတော့ပြောရမယ်ဆိုရင်တော့အင်ဂျင်ဝိုင်းမလဲတဲ့အခါမှာအင်ဂျင်သက်တမ်းကိုတိုးပြီးတော့အင်ဂျင်ကိုမြန်မြန်ပျက်စီးစေတာပဲဖြစ်ပါတယ်။ဒါကြောင့်မို့အင်ဂျင်ဝိုင်းကိုပုံမှန်စစ်ဆေးလဲလဲပေးတင်တာ
ကျွန်တော်ရဲ့ video file လေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ